ရန်ကုန်ရုပ်ရှင်တင်တန်းကျောင်းအနေနဲ့မြန်မာနိုင်ငံကလူငယ်တွေကိုရုပ်ရှင်ရိုက်ကူးထုတ်လုပ်နည်းတွေဖန်တီးတင်ဆက်ပုံတွေကိုအကျိုးမြတ်မယူဘဲတင်ကြားပေးတဲ့တင်တန်းတွေရှိနေပြီ။အဲဒီလိုတင်ကြားပေးခါမှာပြည်ရင်းပြည်ပကကြွမ်းကျင်ပညာရှင်တွေကရုပ်ရှင်ဖန်တီးထုတ်လုပ်တာတွေကိုတင်ကြားပို့ချပေးနေတာပါ။နိုဝင်ဘာလ25ရက်နေ့ကရန်ကုန်မြို့မြိုင်ညိုဟိုတယ်မှာပြုလုပ်တဲ့ရန်ကုန်ရုပ်ရှင်တင်တန်းကျောင်း17နှစ်မြောက်ခမ်းနားမှာတင်တန်းကျောင်းရဲ့ဒရိုက်တာသစင်မရစင်ကရန်ကုန်ဖလင်းစကူးကနေနိုင်ငံတကာနဲ့ရှင်နိုင်တဲ့လူငယ်တွေမွေးထုတ်ပေးနေတယ်လို့ပြောလိုက်ပါတယ်။ကျမတို့ကျောင်းမှာတင် जा နေတာတွေကိုလာရောက်လေ့လာနိုင်ပါပါမြန်မာနိုင်ငံကလူငယ်တွေအနေနဲ့ကျမတို့ကျောင်းနဲ့လာရောက်ချိတ်ဆက်နိုင်ပါတယ်အခကျင်းွေလည်းမယူဘဲတင် जा ပေးနေတာပါရန်ကုန်ရုပ်ရှင်တင်တန်းကျောင်းအနေနဲ့တင်တန်းသူတင်တန်းသားတွေရဲ့လက်ရာဖြစ်မတန်ဆွမ်းသူတွေရဲ့ထူးချွန်တဲ့အရေးသွေးတွေအကြောင်းရုပ်သံမှတ်တမ်းရိုက်ကူးပုံဖော်ပြီးရုပ်မြင့်တန်ကြားမီဒီယာတွေမှာပြသသွားဖို့ရှိနေပါတယ်မတန်ဆွမ်းနေတဲ့ပတ်သက်ပြီးတော့ကိုယ်နိုင်ငံမှာရှိနေတဲ့မြန်မာနိုင်ငံမှာရှိနေတဲ့မတန်ဆွမ်းသူတွေရဲ့ဘဝတွေကိုနားလည်လာအောင်ပေါ့ဂျီရင်းအနေနဲ့ဆိုလို့ရှိရင်နိုင်ငံတကာမှာကြတော့ကျွန်တော်တို့မတန်ဆွမ်းသူတွေကလည်းအဆွမ်းရှိတယ်ဆိုတဲ့အကြောင်းကိုပေါ့နော်ဖော်ထုတ်ရိုက်ကူးခြင်းနဲ့ဘာလို့လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာဒီများသောအားဖြင့်ဟိုနေပေါ့ဖြော်ပြရေးမီဒီယာတွေမှာပေါ့နော်မတန်ဆွမ်းသူတွေနဲ့ပတ်သက်ပြီးတော့တင်ပြတဲ့ပုံစံတွေကဟိုတနာစရာဒါမှမဟုတ်ပေါ့နော်အားနည်းတဲ့ပုံစံမျိုးတွေတင်ပြကြတယ်တကယ်တကယ်မတန်ဆွမ်းသူတွေထဲမှာအရန်အားကောင်းတဲ့ဇာလန်းတွေရှိပါတယ်တကယ်ပဲအဆန်းရှိကြတဲ့သူတွေအကြောင်းကိုဖော်ထုတ်ခြင်းတဲ့အတွက်ဒီမှတ်တမ်းရုပ်ရှင်ကိုပေါ့နော်ရိုက်ဖို့စဉ်းစားပြီးတော့ကျွန်မဒီအကြောင်းကိုရှောက်ခဲ့အဲ့အတွက်လည်းအကြောင်းကနေပြီးတော့ကျွန်မကိုရွှေ့ခဲ့တာပေါ့နော်ရန်ကုန်ရုပ်ရှင်တင်တန်းကျောင်းကို2005ခုနှစ်ကစတင်တည်ထောင်ပြီးတင်တန်းသား200ကျော်ကိုဝေးထုတ်ပေးခဲ့ပါတယ်ရန်ကုန်ရုပ်ရှင်တင်တန်းကျောင်းကရုပ်ရှင်ကာဗွန်180ကျော်ကိုထုတ်လုပ်နိုင်ခဲ့ပြီးပြည်တွင်းပြည်ပရုပ်ရှင်ပွဲတော်တွေမှာလည်းဝင်ရောက်ပြသခဲ့ကစုတွေလည်းရရှိခဲ့တာဖြစ်ပါတယ်ခင်ဗျာ